Melody က၃ရောက်တစ်ပြိုင်နေတောင်မဖြုံနဲ့ဟာမဟုတ်မင်းသားနေမင်းကဘက်ကယက်တီပြောလိုက်တဲ့မင်းသားနေတွေနေတွေတနိုင်ငံလုံးပြိတတ်အားပေးမှုရရှိခဲ့တဲ့မင်းသားတယောက်ပါသူဟာတွဲသည့်မြေမတိုင်းကိုနှမချင်းကိုချင်းမစားစားပြီးနားမလဲမိမတွေကိုလက်ပါတဲ့နေရာမှာနမေဆိုးနဲ့ကြော် जा သူပါအခုတခါမှလည်း Melody နဲ့မင်းသားနေမင်းတို့ဖြစ်တဲ့ကိစ္စမှာမင်းသားနေမင်းဘက်ကယက်တီပြီး Melody ရဲ့နောက်ကြောင်းကိုဖွင့်ချလိုက်တာပါနေတွေကဒီလိုပြောပါတယ် Melody ကစပွန်ဆာလောကမှာနာမည်ကြီးပဲဗျာဂျွန် တော်လည်းကျုံ့ဘူးတယ်မယ်လိုဒီက၃ရောက်တစ်ပိုင်းသေးတော့မဖြုံတဲ့ဟာမှဟုပြောလာခဲ့ပါတယ် နေမင်းကတော့တခိ့တခါကမြေမာပရိသတ်တွေရဲ့အားပေးမှုရရှိခဲ့တဲ့တဘာဝမင်းသားကြီးပါအခုချိန်မှာတော့မယ်လိုဒီကမီဒီယာတွေပေါ်မှာသူ့ကိုပေါ်တင်အဆက်ခွဲနေတဲ့အပေါ်နေမင်းကလည်းယခုလိုတသက်တည်၍နှင့်တကွတုံ့ပြန်ပြောဆိုလိုက်ပါတယ်ပတ်စံယူပြီးတထေးတွေခေါ်တဲ့နောက်မလိုက်ဘူးဆိုတော့မင်းသမီးမယ်လိုဒီရေသူတော်ကောင်းဆောင်မနေစမ်းပါနဲ့ဒီပုံတွေကတသက်တည်ပဲလေနှီးစော်စော်ကဒေါ်လာ3000ပေးတော့ကငင်လို့ခံခဲ့ရတာပဲမလားတထေးကြီးတွေပေးတဲ့ဒေါ်လာအထက်လိုက်ပျော်ပျော်ပါးပါးယူနေကြပြီအခုချိန်မှာတော့ သူပဲယောသားသူကြီးပါပေါ့ကိုပေါောင်ကိုလှန်နှောင်းသူလိုဖြစ်နေပါပြီမင်းသမီးရဲ့ဆိုပြီးနေမင်းကသူ့ရဲ့ရေးစားဟောင်းမယ်လို့ဒီကိုအချက်ကျကျပဲပြန်လဲတုံပြန်လိုက်တာပါ နေမင်းနဲ့မယ်လိုဒီဟာအရင်ကအရန်ချစ်ခဲ့ကြတဲ့ချစ်သူတွေဖြစ်ခဲ့ပြီးမိဘတွေသဘောမတူလို့နန်းခွဲခဲ့ကြတာပါမယ်လိုဒီကတော့တချိန်ကနာမည်ကြီးခဲ့တဲ့သရုပ်ဆောင်တစ်ဦးပါသူဟာအရန်လာတာကြောင့်သူ့ကိုလှုံ့ဆော်ကြတဲ့တထီးတွေကအများကြီးပါပဲသူဟာယောက်ျားတွေနဲ့ပွေရှုပ်တဲ့နေရမှာနာမည်ကြီးပါသေးတယ်သူဟာအခုချိန်မှာတော့ပါလီတရမွေးထားပြီးယောက်ျားကဖောက်ပြန်သွားတာကြောင့်တခုလက်အနေနဲ့ယက်တီနေထိုင်တဲ့အမျိုးသမီးတစ်ဦးပါ